့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလုပ်ငန်းစဉ်မှာအနှစ်သာရရှိတဲ့ပြုပြင်ပြောင်းလဲရေးနဲ့ငြိမ်းချမ်းရေးကိုရှေ့ရှုမဲ့ပုံသဘောတူညီတဲ့ဆုံးမတစ်ခုကိုစိတ်ကောင်းစေတနာထားပြီးတော့နိုင်ငံရေးစိတ်ဆန္ဒအရအပြည့်ရှာဖို့လိုပါတယ်လို့ရှမ်းတိုင်းဒေသများဒီမိုကရေစီအဖွဲ့ချုပ်ကတိုက်တွန်းလိုက်ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြင်ဆင်လို့တဲ့အချက်တွေထဲမှာတိုင်းရင်းသားတွေရဲ့အကျိုးစီးပွားနဲ့ပတ်သက်တဲ့အချက်တွေပါဝင်မှုအားနည်းနေတယ်လို့လည်းထောက်ပြလိုက်ပါတယ်ဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီဝင်တဦးဖြစ်တဲ့ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်မိုင်းရဲမဲဆန္ဒနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်စိုက်တီဟာကျော်ကိုဒေါက်ခင်ဆိုးဝင်းကတည်တံ့တွေ့ဆုံမေးမြန်းချပါတယ်မင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။ကဲကျမတို့တကူတကပေါ့နော်ယုံအားအလိုက်ရဲ့မှာခုလိုတွေ့ဆုံမြင်မြန်ခွင့်ပြုတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်။ဟုတ်ကဲ့ပါ။အခုဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီပေါ့နော်အဲ့ဒီကော်မတီကနေအစည်းအဝေးခါစားထွက်တဲ့နေရာမှာအဖွဲ့ပါအချက်ပေါင်းပေါ့နော်3965ချက်တင်သွင်းတယ်ပေါ့အဲ့ဒီထဲမှာရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ကတော့စံချိန်တင်ပေါ့နော်1112ချက်ပေါ့ဥဆောင်ပြီးတော့ဟိုတင်သွင်းထားပါတယ်ပေါ့အဲ့ဒီခါကျဒီ1100ကျော်ကအခုလာမဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပေါ့နော်အဲ့ဒီမူကြမ်းရေးဆွဲတဲ့နေရာမှာအလားအလာဘယ်လောက်လောက်ရှိပါလဲရှင်ကျွန်တော်တို့ပါတီရဲ့ပြင်ဆင်ချက်တွေများတဲ့အကြောင်းရင်းအနည်းချင်းလောက်တော့ကျွန်တော်နည်းနည်းပြောပြပါရစေဟုတ်ကဲ့ပါအဓိကတော့ကျွန်တော်တို့ရဲ့ဒီလွတ်တော်တဲ့ဝင်လာတဲ့အကြောင်းရင်းတရားမှာကျွန်တော်တို့ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နိုင်ရေးဆိုတဲ့အီမန်ချက်တစ်ခုပါဝင်ပါတယ်ဒါပေမဲ့လည်းလွတ်တော်ထဲမှာကျွန်တော်တို့ပါတီပါဝင်နိုင်မှုအင်အားအနည်းပါတယ်အဲ့တော့ဒါဒီကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့ဆိုတာကဒီလွတ်တော်ကိုယ်စားလှယ်များထဲကနော်20ရာခိုင်နှုန်းလောက်မှဒါလဲစပြီးတော့ဥဆောင်ပြီးပြင်ဆင်ဖို့တင်တွဲနိုင်တဲ့နေထားပါအဲ့လိုနေထားမှာကျွန်တော်တို့ပါတီကဆောင်ရွက်နိုင်ဖို့အင်အားမရှိပါဘူးဆိုတဲ့ခါကျတော့အခုဒီ NLD ကဥဆောင်ပြီးဒီမှာဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုဆောင်ရွက်လာတဲ့ချိန်မှာကျွန်တော်တို့ကအခွင့်လန်းတရက်အနေနဲ့ကျွန်တော်တို့ပါတီရဲ့မူဝါဒရည်ရည်ချက်တဘောရာเนาะကျွန်တော်ခံယူချက်တွေကိုဒါအများပြည်သူသိရှိနိုင်ဖို့တစ်ချက်ရယ်နောက်ပြီးတော့တခြားတော့အဖွဲ့အစည်းတွေပေါ့တခြားတော့အဖွဲ့အစည်းဆိုတာကအင်အားကြီးတဲ့နိုင်ငံပါတီတွေတမတော်ပါဝင်ကျွန်တော်တို့တဘောရာတွေတည်တော်ဖို့ဖြစ်ပါတယ်အဲ့လိုလုပ်တဲ့အချိန်မှာကျွန်တော်တို့ပါတီရဲ့ပြင်ဆင်ချက်ကများတော့ပါတယ်အမှန်တိုင်းပြောရရင်တော့ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအောင်မြင်နိုင်မဲ့အနေအထားကိုတိတ်ပြီးတော့ကျွန်တော်တို့တိတ်ညော်မှန်းလို့မရပါဘူးဘာဖြစ်လို့လဲဆိုတော့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကခက်ခဲမှလို့များသိပါတယ်အားလုံးသိပါတယ်85ရာခိုင်နှုန်းအထက်တဘောတူညီမှုမရဘူးဆိုတစ်ချက်မှပြင်လို့ရမှာမဟုတ်ပါဘူးအဲ့တော့အဲ့လိုမျိုးမျှော်မှန်းချက်နဲ့ဒါနဲ့ဘာဖြစ်လို့ကျွန်တော်တို့အများကြီးတင်ရတယ်လဲဆိုတော့ကျွန်တော်တို့ကတွားလို့တဲ့ဆိုင်စန္ဒကကျွန်တော်တို့ပါတီရဲ့ရည်တည်ချက်ကဒီအနာဂတ်မှာ Federal Democracy နိုင်ငံတော်စနစ်ကိုကျွန်တော်တို့တွားဖို့မျှော်မှန်းထားပါတယ်အဲ့တော့ဖွဲ့စည်းပုံအခြေခံဥပဒေကိုတပုံးမှတခုတလေကိုရဲ့အကျိုးစီးပွားလိုလားချက်တွေလောက်ပဲပြင်မယ်ဆိုရင်အဲ့စနစ်ပြင်ပြောင်းလဲရေးကိုရောက်မှာမဟုတ်ဘူးဆိုတော့ရည်ရချက်တကြောင်ကျွန်တော်တို့ကပြင်လိုက်တဲ့အချိန်မှာအခြေခံမူကစပြင်လိုက်ပြီးတော့မှတကယ့် Federal ပုံစံဖြစ်တဲ့เนาะဒီမိုကရေစီစံနှုန်းနဲ့ကိုက်ညီတဲ့စနစ်တစ်ခုလုံးကိုလုံနိုင်ဖို့အတွက်ကျွန်တော်တို့ပြင်လိုက်လို့ပုံမှန်ပေါင်း1112ချက်ဒါပြင်ဆင်ဖို့ဖြစ်သွားပါတယ်အခုတော့ကျွန်တော်တို့45ဦးကော်မတီကနေပြီးတော့အခုအစဉ်ခံစားတွေပြန်တင်လိုက်ပြီးမှဒီဥပဒေမူကြမ်းရေးဆွဲအဆင့်ကိုတွားနေပါပြီ။အဲ့လိုနေရာမှာကျွန်တော်တို့တင်ပြချက်အလုံးကိုเนาะဒါတစ်ဖက်ကဆိုတာကဒီတမ်တော်ကလည်းဖြစ်မယ်၊နောက်ပြည်ခိုင်ပြိုးကလည်းဖြစ်နိုင်တယ်၊ NLD ကလည်းဖြစ်နိုင်တယ်။ဘယ်လောက်ထိလက်ခံမလဲဆိုတာတော့ပြောလို့တော့မရသေးဘူးပေါ့လေ။အဲ့တော့ဒါနိုင်ငံရေးစိတ်ဆန္ဒအရကျွန်တော်တို့နိုင်ငံကိုဘယ်လိုမျိုးနီလာနဲ့တိဆောက်လို့ရှင်တယ်လဲဆိုတဲ့အပေါ်မှာပဲမူတည်လိုက်မယ်လို့ကျွန်တော်ထင်ပါတယ်။ဟုတ်ကဲ့ပါ။NLD ကလည်းဒီရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်လို့ပဲသူတို့ရဲ့ဒီဟိုရည်မှန်းချက်ပေါ့နော်ရည်မှန်းချက်တွေကအရေးကြီးတဲ့တကူကဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးငြိမ်းချမ်းရေးနဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆိုတဲ့ကြွေးကြော်သားနဲ့သူတို့ရွေးကောက်ပွဲကိုဝင်ခဲ့ကြတာပေါ့နော်အဲ့တော့ဒီခုသူတို့ဒီ2015-2016မှာအာဏာရလာခဲ့တဲ့ပါတီတရအနေနဲ့အခုအချိန်ပေါ့နော်နောက်ရွေးကောက်ပွဲတခုကျင်းပခံနေတဲတဲလေးအချိန်ကြာမှဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုလှုပ်လာတာနောက်ကြတယ်လို့မယူဆဘူးလားရှင်။နောက်ကြတယ်လို့ပြောလို့ရပါတယ်။တကယ်တမ်းပြောရရင်သူတို့ရဲ့ရွေးကောက်ပွဲကြေညာစာတမ်းမှာလည်းပဲဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပါတယ်။ဆိုတဲ့ခါကျတော့သူအာဏာရလာပြီးလွတ်တော်တဲ့ရောက်လာပြီးလုံနိုင်ကိုင်နိုင်တဲ့နေသားဖြစ်လာတဲ့နေသားမှာစတင်ပြီးဆောင်ရဲတင့်တဲ့နေသားပါ။တော်တော်လည်းပဲဒါတခြားကိစ္စကိုပြောရတာထက်ပေါ့လေ။ကိုပါတီကိုအကြောင်းကိုပူပြောရတာပူကောင်းပြီမဲ့လေ။အခု NLD ကမနော်သူလွတ်တော်ထဲမှာတိတ်ပြီးတော့လုတ်တာကြိုင်တာမရှိတဲ့ကြောင့်နောက်ထပ်လွတ်တော်ပြင်ပဖြစ်တဲ့ဒါ23ရာစုပင်လုံကြီးလက်ခံဆိုတဲ့မြူရာဆင်ဆွေးနွေးပွဲတွေကိုသူဆောင်ရွက်လာခဲ့တဲ့နေသားသ
ตัวจีไรลดดอกแทนมาเลยพอซีบุ๋มเปลี่ยนผู้ตัวเราแค่ในนิทานดูจงใจแค่เล่นไม่รู้จนเราแทนมาเลยเอาไปรู้แบบเพี้ยๆป่ะจนเรารู้นี่ในการจารอเลยที่พอซีบุ๋มเชี่ยงอุดีเปลี่ยนเสียงยิ่งอู่ต้องดำไม่สวยเนาะพอซีบุ๋มเชี่ยงอุดีเปลี่ยนปีอ๋อปีปีอ๋อไปหาไปเปลี่ยนไหนเปลี่ยนไหนเปลี่ยนมาสุดเลยหาไม่รู้จนเราตัวเต็มไปหรอแล้วมันขันรู้ป่ะแต่แกได้อันนี้ตายอาชีเดแต่แกเปลี่ยนอะไรมุดคู่พี่ป๋อสีไหนไหมดีปีต้นยิ่งช้างยิ่งกูเลยจุดแต่ยาวสี่ไหนแม่ปีนี้เช็คมือดีพิสูจน์จังหวะมือเล่นรูปาร์เลยตัวดอเลยไปที่แอนนี่ดีเย่เต็มยาเช็ดดีกูลีลาได้ข่าวมาจังหวะรูมือมันท้าตัวรูมือเฟดเร่สายยาเจ้าเช็ดดีอันนี้อันนี้นี่เราจังหวะตัวยาวไปโอเคป่ะแล้วหูตั้มรูตั้มรูเด็ดดีตัวดีพี่ใครพิวปาร์ตี้บ่เนาะจังหวะรูพิวลุยาระบ่ที่การได้ขันปาร์ตี้บ่ไอ้ได้ขันปาร์ตี้อันนี้พี่รอตัวดีปีนี้เนี่ยข่าวมาบ่ตัวแบบการปีนี้ลูจีเนี่ยဟိုဆေးကျက်ပေါ့နော်ဟိုသူတို့ပြောတာတော့အမှန်တော့သူတို့ကဒီပူပေါင်းကုမ္ပဏီထဲမှာပါခဲ့တာမဟုတ်ဘူးဒါပေမဲ့ပူပေါင်းကုမ္ပဏီထဲမှာပါဖို့လွှတ်တော်ရဲ့ဟိုတွန်းအားကြောင့်သူတို့ရဲ့ဆေးကျက်ကပါသွားတယ်ပေါ့ဒါပေမဲ့အဲ့ဆေးကျက်ထဲမှာသူတို့တင်နေထဲမှာအဓိကကြတာပေါ့ဒီနိုင်ငံတော်သမ္မတရဲ့လုပ်ပိုင်ခွင့်တွေရှော့ချဖို့တို့ဘာလို့ပါတာပေါ့နော်အဲ့တော့ဒီရှန်တိုင်းအနာမြဒီမိုကရေစီအဖွဲ့ချုပ်ကဒီအချက်ပေါင်းတစ်ထောင်နဲ့ရပေါ့အရေးကြီးတဲ့အချက်ကလေး12ချက်လောက်ပြောပြလို့ရမှာစီဘလို့ဟာလေးတွေပြင်ကျင်နေလို့ဆိုတာတကယ်တမ်းကျတော့ကျွန်တော်တို့ကရေးကြီးတဲ့အချက်ဆိုတာဖွဲ့စည်းပုံခြေခံဥပဒေဆိုတာရှေ့နောက်ကသူကချိတ်ဆက်နေတယ်ခင်ဗျာအရှေ့ရတစ်ခုပြင်လိုက်ရင်သူနဲ့ဆက်နွယ်နေတဲ့နောက်ကအကြောင်းအရာတွေအလုံးလိုက်ပြင်ရပါတယ်ကဲအနောက်ကအချက်တစ်ချက်လိုက်ပြင်လိုက်တာနဲ့သူနဲ့ဆက်နေတဲ့ခြားပုံမှန်တွေလည်းအများကြီးပြန်ချိတ်ဆက်ပြီးပြင်ရပါတယ်ကျွန်တော်တို့ကပုံမှန်တစ်ခုတလေလိုက်ပြင်ပြီးတော့ကိုကျိုးစည်းပွားဖြစ်တော်လောက်ကောင်းဒီပါတီကျိုးစည်းပွားတော်လောက်ကောင်းဒါမှမဟုတ်လေကိုလူမျိုးတစ်ခုအတွက်ဟိုပြည်နယ်တစ်ခုအတွက်အကျိုးစီးပွားရှိုံတင်တစ်ခုထဲနဲ့စဉ်းစားတာမဟုတ်ပဲနဲ့စနစ်တစ်ခုလုံးပေါ်မှာခြေခံတဲ့အချက်လက်တွေကိုစဉ်းစားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဘယ်ဟာရေးကြီးတယ်လို့ပြောရင်တော့နည်းနည်းပြောရခက်ပါတယ်အဲကျွန်တော်တို့ကအဓိကပြင်ချင်တာစနစ်ဖြစ်တဲ့အတွက်ကြောင့်မို့လို့အပေါ်ကနေပြီးတော့ဥပဒေပြုရေးပိုင်းကဒီဥပဒေပြုမှန်တိုင်ဖြစ်တဲ့အထက်လွတ်တော်အောက်လွတ်တော်ဖွဲ့စည်းပုံကိစ္စတွေနောက်ပြီးအုပ်ချုပ်ရေးပိုင်းဆိုင်ရာကိစ္စမှာဓမ္မဒစနစ်နဲ့ဒီဝင်းချုပ်စနစ်တွေနောက်ပြီးတော့ပြည်နယ်အဆင့်မှာပြည်နယ်ကအုပ်ချုပ်ရေးပိုင်းနဲ့ဆိုင်တဲ့ကိစ္စရပ်တွေဥပဒေတွေဆိုင်ရာကိစ္စရပ်တွေနောက်ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲနိုင်ခွင့်စတာတွေပြည်နယ်ကတွားတူလွတ်လွတ်လပ်လပ်တွားတူမူဝါဒဆွဲတွားတူဖွဲ့စည်းပုံဆွဲပြီးသူ့ရဲ့အုပ်ချုပ်ရေးဥပဒေပြုရေးမှန်တိုင်တွေကိုဖော်ဆောင်သွားဖို့စတဲ့ဖြင့်တရားစင်ရေးလည်းထူနီလကောင်းပါပဲပြည်တော်စုစင်တရားစင်ရေးပြည်နယ်တိုင်းဒေသကြီးစင်တရားစင်ရေးစတဲ့ဖြင့်ဒီလိုတွေကကျွန်တော်တို့ကဖက်ဒရယ်ကိုအခြေခံထားတဲ့အနေအထားပေါ်မှာဒီကျွန်တော်တို့ဖွဲ့စည်းပုံပြင်ဖို့တင်သွင်းထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကတစ်ခုတည်းလေးလောက်ဆွဲထုတ်ပြီးပြင်လိုက်ရင်သူတစ်ခုလုံးရဲ့ကျွန်တော်ချိတ်ဆက်ထားမှုကပြက်ပြက်သွားတဲ့အနေအထားဖြစ်ပါတယ်ခင်ဗျာ။ဒီအရာကြောင့်တဖြည်းဖြည်းနဲ့များသွားတာပေါ့တစ်ထောင်ကျော်ဖြစ်သွားတဲ့သဘောပေါ့နော်ဆက်ဆက်လိုက်တဲ့ခါကျတော့ဒီဥပဒေပုံမှန်တစ်ခုနဲ့နောက်ထပ်ဥပဒေပုံမှန်တစ်ခုကဆက်ဆက်မှုရှိနေတဲ့ခါကျတော့ပေါင်းလိုက်တဲ့ခါကျတော့သူတို့ကပြင်ဆင်ချက်ဟိုစကလုံးတစ်လုံးပြင်ဆင်တိုင်းကိုသူတို့ပြင်ဆင်ချက်တစ်ခုအနေနဲ့သူကအစင်ခံစားဖော်ပြတယ်ဆိုတဲ့ခါကျတော့ကျွန်တော်တို့ထဲကပြင်ဆင်ဥပမာကျွန်တော်ပြောပြမယ်ဆိုရင်နိုင်ငံတော်ဆိုတဲ့စကရက်ကိုကျွန်တော်တို့ကပြည်တော်စုဆိုတဲ့စကရက်ကိုတောင်းလိုက်တယ်ဆိုတော့ပြည်တော်စုလို့တောင်းလိုက်တဲ့ကြောင့်နိုင်ငံတော်ဆိုတဲ့စကရက်ဒီအားလုံးထဲမှာပြည်တော်စုဆိုတဲ့စကားအားလုံးကဟိုပြောင်းသွားတဲ့အတွင်မလို့စကရက်တွေကများလာတယ်အဲ့တော့အထက်လွတ်တော်ဆိုရင်ပြည်တော်စုလွတ်တော်ဆိုရင်အဲပြည်ကျွန်တော်တို့အမျိုးသားလွတ်တော်ပေါ့နော်အမျိုးသားလွတ်တော်ဆိုတာရေးကိုကျွန်တော်တို့ကတိတ်ပြီးတော့ဟိုမှာဖြစ်တော့ကျွန်တော်အထက်လွတ်တော်နဲ့တုံထားတယ်ဆိုတော့အမျိုးသားလွတ်တော်ဆိုတဲ့စကရက်ဒီအားလုံးမနေရမှာအထက်လွတ်တော်ဖြစ်သွားတယ်စသဖြင့်ပေါ့လေအဲအဲ့လိုမျိုးတွေအများကြီးဟုတ်ကဲ့ပြောင်းလာတဲ့အတွက်ကြောင့်မလို့အချက်လက်တွေကတော်တော်များတော့ပါတယ်ဟုတ်ကဲ့ပါအဲ့တော့ကဲဒီလောက်တော့မှအချက်လက်တွေလည်းအများကြီးပြင်ကျင်အကုန်လုံးကလည်းပြင်ကျင်နေကြတယ်ဆိုလို့ရှိရင်ဓာကြီးကိုပြင်နေမဲ့ဆာအစ်စ်တစ်ခုပြန်ရေးလိုက်ရင်ရောမဖြစ်နိုင်ဘူးလားရှင်ဟိုအဲ့ဒါကိုထည့်ပြီးတော့စဉ်းစားကြအောင်လည်းစဉ်းစားကြမှာပါပဲလေကျွန်မလည်းဒါဘေးကနေပြီးကြည့်တယ်လူဘိန်းတယောက်နေနေမေးတာပေါ့နော်ဒီလောက်ခက်ခဲနေတဲ့ဖွဲ့စည်းပုံကြီးကိုပြင်မနေတော့ဘဲနဲ့အစ်စ်တစ်ခုလေးရေးလိုက်ကြရင်ပိုမကောင်းပေဘူးလားဆိုတော့ကျွန်မလူဘိန်းတွေနဲ့မေးကြည့်လိုက်တာပါရှင်တကယ်တမ်းကျတော့ဒီဖွဲ့စည်းပုံကြီးကိုကျွန်တော်တို့ပြန်စဉ်းစားလိုက်ရင်ကနဦးစတင်ရေးဆွဲတဲ့အခြေအနေကိုပြန်လည်သုံးသပ်ဖို့လိုတယ်ပေါ့ကျွန်တော်တို့ပါတီအနေနဲ့တကယ်တမ်းကျွန်တော်တို့ပါတီတည်ထောင်ပြီးရက်တိလာတဲ့အနေအထားကဒီပင်လုံကတိကဝတ်တွေပင်လုံစာချုပ်ကနေပေါက်ဖွားလာတယ်နောက်ပြီးတော့1948ခုနှစ်မှာအဲရေးဆွဲခဲ့တဲ့ဖွဲ့စည်းပုံအခြေခံအုပ်ချုပ်ပုံအခြေခံဥပဒေကြီးကိုကျွန်တော်ပြင်ဆင်ဖို့ကြိုးစားပြီးတော့1961မှာကျွန်တော်တို့အားလုံးလည်းတည်ပြီးဖြစ်တဲ့အတိုင်းပဲဒါဖက်ဒရယ်မူလို့လည်းခေါ်တယ်ရှမ်းမူလို့လည်းခေါ်တယ်
ဒီကျွန်တော်တို့ပြည်နယ်ပေါင်းစုံညီလာခိုင်လှုပ်ပြီးတောင်ကြီးမှလှုပ်ပြီးအားလုံးသဘောတူဆုံးဖြတ်ထားတယ်မျိုးရှိပါတယ်။ဒါပေမဲ့အဲ့မှုကိုကျွန်တော်တို့ကဒီတိုင်းမျိုးလွတ်တော်မှာလာတင်ပြီးတော့အတီးပြုတ်မဲ့ချိန်လေးမှာပဲမချုံနေဝင်ကအားနာတင်လိုက်တယ်။ဒါကကျွန်တော်တို့တမိုင်းကြောင်းနဲ့ကျွန်တော်တို့ပါတီကအဲ့မပြီးပြတ်သေးတဲ့မပြီးဆုံးသေးတဲ့ကျွန်တော်တို့လူကြီးများရဲ့တာဝန်တွေကိုကျွန်တော်တို့ပါတီကဆက်လက်ဆောင်ရွက်ပါမယ်ဆိုတဲ့အခြေအနေနဲ့ပါတီဖြစ်လာတာဖြစ်ပါတယ်။ဆက်ခါကြတော့နောက်တော့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေဖြစ်လာမယ်မြောင်နယ်ပြည်ညီလာခံဒီဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေး process ဖြစ်စဉ်မှာကတဲကူကကျွန်တော်တို့လူကြီးများပါဝင်ခဲ့ပါတယ်။အဲတော့အဲတုန်းကအချိန်ကြီးကကျွန်တော်တို့ဆန္ဒတဘောထားတွေနဲ့မကန့်ညီတဲ့အချက်လက်တွေထည့်သွင်းပါဝင်လာပြီးတော့ဘလို့မှပြောဆိုဆွေးနွေးလို့မရတဲ့အဆုံးနောက်ဆုံးမှာ NLD နဲ့ကျွန်တော်တို့ပါဝင်ဒီတော်တော်များဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးမှာပါဝင်ခြင်းမရှိဘဲထွက်ခဲ့လိုက်တယ်။အဲရဲ့အကျိုးဆက်လည်းပဲကျွန်တော်တို့ကောင်းဆောင်များကဒီထောင်ကြအတန်းကြဖြစ်ခဲ့ပါတယ်ဆိုတဲ့ခါကျတော့ဟိုဖက်စီပုံခြေကံဥတွေစဆွဲကြတဲ့ကကျွန်တော်တို့ဒီမနစ်တက်ခဲ့တဲ့ဒီကျွန်တော်တို့တဘောသားနဲ့မတိုက်ဆိုင်ခဲ့တဲ့ချက်တွေအများကြီးပါခဲ့တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ပါတီရဲ့အထိုင်ဥခွန်တော်ဦးကဒီဖက်စီပုံခြေကံဥတွေအတစ်ရေးมาဖြစ်မယ်ဆိုတာဒါပြောခဲ့မှုပါတယ်ဆိုတဲ့ခါကျတော့ကျွန်တော်တို့အောက်ဒီခြေလူငယ်တွေပေါ့လေခုပြန်ပြီးတာဝန်ပါတီတာဝန်ယူလာတဲ့အနေအထားမှာကျွန်တော်တို့ကဒီကောင်းဆောင်ကြီးပြောတဲ့ဒါအတိတ်ရေးဆွဲမယ်ဆိုတဲ့မူတိုင်းဆက်သွားလိုက်မယ်ဆိုရင်ဒါကြော်ဖြစ်ရမယ်အခက်ခဲတွေကြုံဆုံရမယ်အနေထားတွေကတိတ်ပြီးတော့မလွယ်ကူတဲ့အနေထားမှာအခုလိုမျိုးအခွင့်အခါတင်လို့ဖွဲ့စည်းပုံပြင်နိုင်တဲ့အနေထားဖြစ်မယ်ဆိုရင်ဒါကျွန်တော်တို့တဘောရရည်တည်ချက်တွေပြင်နိုင်ဖို့ဒါကျွန်တော်တို့တင်တွန်းလိုက်တဲ့အနေထားဖြစ်ပါတယ်ဒါကြောင့်မလို့ဒါအများဆုံးပြင်တာလည်းဖြစ်တယ်တအုပ်လုံးပြင်နိုင်မယ်ဆိုရင်လည်းပြင်ချင်တယ်ပြင်ချင်တဲ့ကိစ္စကကျွန်တော်တို့တပါတီတဲ့ပုဂ္ဂိုလ်တူတယောက်တည်းရဲ့အကျိုးစီးပွားတစ်ခုမှမဟုတ်ပဲဖြစ်နေပြည်ထောင်စုတစ်ခုလုံးရဲ့ပုံအကျိုးစီးပွားအတွက်တကယ်ကိုဒီတိုင်းပြည်တည်ငြိမ်အေးချမ်းသွားနိုင်ဖို့ဒီလက်နက်ကိုင်အဖွဲ့အစည်းတွေကလက်ခံနိုင်တဲ့စနစ်တစ်ခုကိုမဖော်ဆောင်နိုင်ဘဲနဲ့ကျွန်တော်တို့တိုင်းပြည်ကအေးချမ်းမှာမဟုတ်ဘူးဆိုတဲ့ယုံကြည်ချက်ကြောင့်မို့လို့တာဒီစနစ်ကိုပြင်နိုင်ဖို့ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်မှာဖြစ်မယ်လို့ဒါကျွန်တော်တို့လက်ခံတာဖြစ်တယ်ပဲအဲ့တော့တက်မတော်သားတွေရဲ့တမရသာကိုစလေရဲ့ပူပေါင်းဆောင်ရွက်မှုမရှိဘဲနဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအောင်ရှေ့ရောက်နိုင်မယ့်အလားအလာရှိပါလားရှင်အတီနေရာမှာကျွန်တော်တို့အမြင်ပေါ့ကျွန်တော်လည်းမကြာခဏပြောတဲ့အမြင်တစ်ခုရှိပါတယ်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့ဆိုတာကလွတ်တော်ထမ်းမှာရှိတဲ့လွတ်တော်ကိုစလေအားလုံးရဲ့85ရာခိုင်နှုန်းအထက်ကြော်တဘောတူညီမှပြင်လို့ရမယ်ဆိုတဲ့အနေထားပါဆိုတဲ့ခါကျတော့တမတော်ပဲပါတီဖြစ်စီမပါတီဖြစ်စီဒီဖက်တချမ်းတည်းနဲ့ NLD နဲ့တိုင်းရင်းသားပါတီပဲနဲ့ပြင်လို့မရပါဘူးတမ်တော်အားလည်းပဲကြံ့ခိုင်ရေးပြည်ထောင်စုကြံ့ခိုင်ရေးဖွဲ့ပါတီနဲ့တမ်တော်နဲ့ပြင်ချင်တိုင်းလည်းပဲဒီဘက်ကဒီ NLD နဲ့တိုင်းနောက်ပါတီတွေကလက်မခံဘူးဆိုရင်ပြင်ဆင်လို့မရပါဘူးဆိုတဲ့ခါကျတော့ကျွန်တော်တို့အားလုံးကပုံကြီးမှန်းချက်တူညီတဲ့စုံမတ်တစ်ခုကိုရှာဖို့လိုပါတယ်အဲ့ဒါမှမရဘဲနဲ့ဘယ်လိုမှပြင်လို့မရပါဘူးခုနပြောတဲ့ငြိမ်းချမ်းရေးဆွေးနွေးပွဲစကားဝိုင်းကတဆင့်ဒါပြင်ဆင်ဖို့ဖြစ်လာနိုင်တဲ့အနေအထားဆိုရင်ပြန်တွက်ကြည့်လိုက်ရင်ကျွန်တော်တို့27ရာစုပင်လုံကနေပြီးတော့သဘောတူညီချက်ရလာတာ51ချက်ဆိုတာကတကယ်တမ်းပြောရင်ပြန်တွက်ကြည့်လိုက်ရင်ကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေ2008ထဲကပေးထားချက်ကိုတိုက်ပြီးတော့ပွဲပြားချမ်းသာတာမရှိပါဘူးဆိုတဲ့ခါကျတော့အဲ့ဒါနဲ့ယူပြီးတော့ပဲဒီထဲပြင်မယ်ဆိုတာသလုံးလေးပဲရပါတယ်ဒါဒီမိုကရေစီဖက်ဒရယ်တည်ထောင်မယ်ဆိုတဲ့သဘောတူညီချက်တစ်ခုလောက်ပဲရနိုင်ပါတယ်အဲ့တော့နောက်ပိုင်းဘယ်လိုဆက်လုပ်မလဲဆိုတာတော်တော်လေးခက်ခဲပါတယ်ဆိုတဲ့ခါကျတော့ပြင်ပကနေငင်းချိုင်းဆွနေပဲစကဝိုင်းကနေဆွနေပြီးရလာတဲ့ရတဲ့ချက်တည်နဲ့ဒီထဲမှာပြန်ပြင်မယ်ဆိုပြန်တော့လေဒီဖွဲ့စည်းပုံအခြေခံကတိတ်ပြီးတော့ထူးထူးခြားခြားပြောင်းလဲသွားတာဘာမှမရှိပါဘူးအဲ့လိုတွေဖြစ်နေတဲ့အတွက်ကြောင့်မလို့အခုကျွန်တော်တို့မြင်နေတဲ့အနေအထားကတကယ်တမ်းကျဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့ဆိုတာတကယ်နိုင်ငံရေးစိတ်ဆန္ဒအရတကယ်တိုင်းပြည်ကြီးကိုဘယ်လောက်ထိစိတ်ဆင်နာထားကြမလဲဆိုတဲ့စိတ်ရင်းအမှန်နဲ့ဒီသူ့ဖက်ကိုယ့်ဖက်ကိုမပြောဘဲနဲ့ပြည်တော်စုအရေးကြီးကိုကျွန်တော်တို့ကောင်းအောင်ဘယ်လိုတွေဝိုင်းဝန်းပြီးတော့ဆောင်ရွက်ကြမလဲဆိုတဲ့စိတ်လေးထားလိုက်ပြီးတော့မှဖြစ်နိုင်ခြေရှိတဲ့ဖြစ်တင်ဖြစ်တိုက်တဲ့ဟာကိုတမတော်လည်းလက်ခံပေးဖို့လိုတယ်လို့အင်အားအများဆုံးဖြစ်တဲ့ NLD ကလည်းဒါကိုတဘောပေါက်ပြီးတိုင်းရင်းသားတွေရဲ့ဆန္ဒတွေကိုလည်းပါအောင်ဆောင်ရွက်ပေးဖို့လိုပါမယ်အခု NLD ပြင်တဲ့ပြင်ဆင်ချက်တွေကိုလေ့လာကြည့်လိုက်ရင်ပုံမှန်တရားကျော်မှာတိုင်းရင်းသားတွေမျှော်မှန်းတဲ့လူလားချက်တွေကတိတ်ပြီးတော့အားရကျင်းက်ဆရာလုံးဝမကောင်းတဲ့အနေထားမှာဖြစ်နေတဲ့အတွက်ကြောင့်မို့လို့ဒိုင်းနာတွေကဘယ်လောက်ထိထောက်ခံမလဲဆိုတာဖြစ်လာပါတယ်။ဒီပြင်လည်းအခုလည်းတမ်တော်တာကိုစီလေတွေကလည်းထိုင်မဲ့ထိုင်ကြီးနေတဲ့အနေထားဆိုတော့သူတို့သဘောထားဘယ်လိုရှိမလဲပြောရခက်ပါတယ်။ဆိုတော့သူတို့က
the world do lack hana, she may see in the deposition pinsay, Lomas and Omian and Lanjau, Yon and Lim and Lumi Sabao. The Euro Chenanchi, Ned Eluwe, don't have to have it. Okay, Jesus, my idea, Marishi. Okay, okay, she be your language, Pinirabono. Okay, I'll only say, and not a man net, the gay good Josie Mamma G. Bennett, be down so ye would G. be low messer in the Omian Nancy, she barred Eluwe, and of your dad over it. Okay, Jesus, my idea, Marishi. Okay, okay.